California Machine, Dollar Chow Down and Indima, Layo Pyopu at Dugu, Anonimus go pay like that, smile. The Kitakaga, Anubina Logama, Nemeti Gere, More the Osan, Samine Kuro, Matilia Breta Machila Babuno. Anubina Logama, Nemeti Pimele, Shire when we got near Adamolo, Swang got your tapi to near ado, Nangantama, Lutoya Logan Gabari. A good tomorrow, Swang got Lurain Talu Yarabuaku, Yang Nebio. မြန်မာနိုင်ငံမှာတာမကပဲကမ္ဘာမှာအချမ်းသာဆုံးစာရင်းဝင်နေပြီပဲဖြစ်ပါတယ်။ဒါကြောင့်လဲစပိုင်းကစေတီဆုံးဆိုတဲ့အဝတ်အစားတွေနဲ့အတုံးဆောင်တွေဒါတုံးလေးရှိပြီးတော့ကိုပိုင်လေးရဲ့ခရီးထွက်တာတင်မောကြီးရဲ့စိန်ခန်းနာတွေအပြင်တော်ယုံလူမသွားနိုင်တဲ့ကမ္ဘာနာမည်ကြီးအဆိုတော်ရဲ့ရှိုးပွဲတွေကိုပါတွားရောက်ပြောပါလေးရှိပါတယ်။အနုပညာပေါ်ပါသူဖြစ်ပြီးတော့ကမ္ဘာကျော်အဆိုတော်ရ
ကိုမြင်ဘူးချင်လို့မော်ရီရဲ့ကယ်လီဖိုးနီးယားအိမ်မှာလာရောက်ဖျော်ဖြေဖို့အတွက်ကိုအနွန်နီမတ်စ်လာရောက်ဖျော်ဖြေရင်လည်းအမကအနွေပညာရှင်ထိုက်တိုက်တန်တဲ့ချင်းချင်းမှာပါလို့ဆိုပါရယ်။မောင်လေးအနွန်နီမတ်စ်ကိုအမြဲတမ်းအားပေးနေပါရယ်။ဆက်ပြီးတော့စူးစမ်းပါလို့သူမရဲ့ဆိုရှယ်မီဒီယာမှာရေးတင်ထားခဲ့ပါရယ်ရှင်။တော်ရုံလူရောက်ဖို့မလွယ်ခဲ့တဲ့ကယ်လီဖိုးနီးယားကအပန်းဖြေဆ
ါစေ။